မင်္ဂလာပါတိုကျိုဂျပန်ရောက်တိုင်းသားများအဖွဲ့အစည်းအတီးတီးမှစုပေါင်းပြီး69နှစ်မြောက်ပြည်တော်စုနှင့်အခမ်းအနားကို2016ဖေဖော်ဝါရီလ14ရက်နေ့၌ကျင်းပခဲ့သည်ကိုရှကောင်းအောင်ဗီဒီယိုမီဒီယာမှထုတ်လွှင့်ကြေညာသွားပါမည်တဘာဝတိကိုဂျပန်ရောက်ကချင်အမျိုးသားအစည်းအရုံးမှဦးဆောင်ပြီးပြုလုပ်ကြောင်းတိုင်းသားပေါင်းစုံမှပြည်တော်စုအလံတေဆောင်လာပြီးလေးပြုချင်းကိုပြုလုပ်ခဲ့ကြောင်းအထူးဖိတ်ကြားထားသည့်ဧဒေတော်ရခိုင်မြို့သားပါတီဥက္ကဋ္ဌဒေါက်တာအေးမောင်မှနိုင်ငံရေးအကျဉ်းခင်းနှင့်တိုင်းသားများလိုအပ်သောဒေသပြည်တော်စုရရှိရေးအတွက်ရှင်းပြခဲ့ကြောင်းလည်းသိရှိရပါသည်ဂျပန်နိုင်ငံမှတိုင်းသားအဖွဲ့အစည်းအသီးသီးမှလည်းပြည်တော်စုအကြောင်းကိုရှင်းပြကြောင်းနှင့်ဒုတိယပိုင်းကိုတိုင်းသားယဉ်ကျေးမှုဖြိုဖျက်ရေးအစီအစဉ်ဖြင့်ပြုလုပ်ခဲ့ပြီးပြီးဆုံးသောသိရှိရပါသည်69နှစ်မြောက်မြန်မာနိုင်ငံပြည်တော်စုခန္ဓာစီစဉ်စတင်ကြောင်းဖွင့်လှစ်ကြောင်းကြေညာအပ်ပါရှင်အစီအစဉ်3နဲ့4ကိုဦးဆောင်ပေးပါရန်ကရင်တိုင်းသားဆုံးဖြတ်ခိုင်ရှင်းအားလေးစားစွာပန်ကြားပါရှင်တော်စုမြန်မာနိုင်ငံတော်အလားအားလေလူရေမြတ်ဒီတော်စုနိုင်သာအကြောင်းရအောင်လေလူရေမြတ်စင်မန်တော်ဝဲဝဲပြည်တော်စုဘောဘောရင်းတွေတိုက်ပွဲဝင်ကြီးရှားဆုံးတော်အာသာနီကောင်းဆောင်ရာလေလူရေဘိုးတော်အောင်စတဲ့ကွာရှားဆုံးနေပြီပေါ့အာသာနီကောင်းဆောင်ရာလေလူရေဒီဆက်ဆက်ဒီမိုကရေစီတိုက်ပွဲတွေရှားဆုံးတော်ရရှိပြည်သူများအတွက်ဝါဒရေးတိုက်ပွဲတွေဒီလိုရဆိုင်ရာဘာသာရေးတွေတမန်ရဲ့မိခမလီခဆိုစီယာဂျိန်ဘောရထာနီမနောဒုက္ခဇာတိမွေရဲ့မြေရှေးစင်ဆက်ဘူဘွားတို့မြေရှင်တန်နေထိုင်လာတူချူမခံလွတ်လပ်မှုကိုစင်ကားကွယ်တရားဇာတာပေါ်ကျွေရနေတောင်းစင်တောင်းတန်တွေ့တလာပါနေကချင်နောင်များပြောစမ်းအားလုံးထိုင်နေပါပြီအားလုံးမင်္ဂလာပါဒီခုလိုကြွားလာကြတဲ့ဂျပန်နိုင်ငံဌာနအသီးသီးလူကြီးမင်းများပြီးတော့အထူးဧည့်သည်တော်အဖြစ်ကြွားလာတဲ့ကျွန်တော်တို့ရခိုင်တိုင်းသားခေါင်းဆောင်ဒေါက်တာအေးမောင်ပြီးတော့အဖိခံဗမာတိုင်းသားများနဲ့ဘဝတူတိုင်းသားညာအားလုံးကို60ခုနှစ်မြောက်ဒီထောင်စုနဲ့ဘာနဲ့တိုက်လေးစွာကျူဆိုကြောင်းရှိဥစွာပြောကြလိုပါတယ်69နှစ်မြောက်ပြည်တော်စု၏ခန္ဓာစီစဉ်တွင်အထူးဖိတ်ကြားထားသောဧည့်သည်တော်ရခိုင်တိုင်းသားကောင်းဆောင်ဒေါက်တာအေးမောင်ကခေါ်ပြောဆွေးနွေးရန်စီစဉ်ဖြစ်ပါရှင်။နိုင်တာပြည့်ဝမဆောင်ရွက်နိုင်သေးဘူးဆိုရင်တော့လည်းဒီပေါင်း60ကျော်လောက်ကအသက်တွေးရွှေတွေနဲ့ဒီအောင်စုကြီးဖြစ်တည်ဖို့အတွက်စူးစမ်းကြည့်ကြတယ်ကျွန်တော်တို့ရဲ့ခေါင်းဆောင်တိုင်းသားခေါင်းဆောင်တွေဒီနေ့ဒီစစ်မှန်တဲ့ဒီအောင်စုကြီးတစ်ခုကိုကျွန်တော်တို့လိုလားတဲ့ Democratic Society ရဲ့အောက်မှာပြည့်ပြည့်ဝဝအကောင့်တွေပို့နိုင်အောင်စူးစမ်းနေကြဈေးဖြစ်တဲ့ဒီဘာမှရောပြည်တွင်းမှာရောရှိနေကြတဲ့ကျွန်တော်တို့ရဲ့တိုင်းသားခေါင်းဆောင်တွေရဲ့မပြီးဆုံးတဲ့အခြေအနေအားလုံးကိုကျွန်တော်တို့သမိုင်းရဲ့သင်ခန်းစာဖြစ်ရယူချေထုတ်နိုင်လို့ဖြစ်ပါတယ်ကျွန်တော်တို့ 1940 ဖေဖော်ဝါရီလ 12 ရက်နေ့မှာ ဒီ Florida စစ်မြေပြင်မှာ ကျွန်တော်တို့ရဲ့ခေါင်းဆောင်တိုင်းသားခေါင်းဆောင်တွေဒီနေ့ဒီစစ်မှန်တဲ့ပြည်ထောင်စုကြီးတစ်ခုကိုကျွန်တော်တို့လိုလားတဲ့ Democratic Society ရဲ့အောက်မှာပြည့်ပြည့်ဝဝအကောင့်တွေပို့နိုင်အောင်စူးစမ်းနေကြဈေးဖြစ်တဲ့ဒီဘာမှရောပြည်တွင်းမှာရောရှိနေကြတဲ့ကျွန်တော်တို့ရဲ့တိုင်းသားခေါင်းဆောင်တွေရဲ့မပြီးဆုံးတဲ့အခြေအနေအားလုံးကိုကျွန်တော်တို့သမိုင်းရဲ့သင်ခန်းစာဖြစ်ရယူချေထုတ်နိုင်လို့ဖြစ်ပါတယ်ကျွန်တော်တို့ 1940 ဖေဖော်ဝါရီလ 12 ရက်နေ့မှာ
တိုင်းသားများလိုလားတဲ့ဂတိတွေကိုပေးခဲ့ကြတဲ့ဒီလုံးစာချုပ်ကနေခြေတည်ပြီးမှကျွန်တော်ရဲ့တောင်စုကြီးဆိုတဲ့လွတ်လပ်ရေးခေတ်ဦးကိုဖြတ်တန်းပြီးတဲ့နောက်အခုဒီပေါင်း60ကျော်ကာလကြီးဒီတောင်စုရဲ့အနှိတ်ကတာလွတ်လပ်ရေးရဲ့အနှိတ်ကတာကျွန်တော်တိုင်းသားများဒီနေ့ဒီမခံစားရသေးဘူးလို့ပြောနေတာစီဖြစ်တယ်ဆိုတော့အားလုံးနားလည်စီခြင်းပါတယ်အဲ့တော့ဒီပေါင်း60ကျော်လောက်လွတ်လပ်ရေးကိုရယူဖို့အတွက်ပင်မဂတိဖြစ်တဲ့ဒီပေလုံးစာချုပ်ကိုအခြေတည်လာပြီးမှဒီနေ့တိုင်ကျွန်တော်တိုင်းသားများလိုလာတဲ့အနှိတ်သာရပြည့်ဝတဲ့လွတ်လပ်ရေးအနှိတ်သာရပြည့်ဝတဲ့ပြည်ထောင်စုဆိုတဲ့ပုံစံကိုမဖော်နိုင်သေးဘူးဆိုကျွန်တော်ရဲ့နှောင်းတွေကျွန်တော်တို့ကိုယ်နဲ့ကိုယ်ကတောင်းတစ်ခုခုရှိနေသလားဆိုတော့ခံစားမိကြမှာဖြစ်ပါတယ်အဲ့ဒီတောင်းဝန်တွေကိုဟဆပ်လာအလုံးအခုကာလမှာတောင်းဝန်ယူနေကြတယ်ဘုရားအောင်ဆန်းရဲ့သမီးဖြစ်တဲ့ဒေါအောင်ဆန်းစုကြည်ဦးဆောင်ပြီးမှဒုတိယကြိမ်ပင်လုံးလို့ပဲကိုမျိုးသားပြန်လေရင်ကြားဆိုပြီးလို့ပဲကိုညီညွတ်ညွတ်ဖွစီပုံပါတတ်ထမ်းချက်အတိုင်းပင်လုံးဂတိကိုကောင်းပြေပို့ပေးနိုင်တဲ့ကာလတစ်ခုရောက်နိုင်အောင်ကျွန်တော်တိုင်းသားများအားလုံးကလည်းဝမ်းဝမ်းပြီးပတ်ဖို့ပေးနေကြတဲ့ကာလဖြစ်ပါတယ်အဲ့ဒီခါမှာကျွန်တော်တိုင်းသားပါတီခုဖြစ်တဲ့ခိုင်မျိုးသားပါတီရဲ့ဥတီချက်လက်ရှိမြန်မာနိုင်ငံရဲ့အကြက်ကြီးမှာတိုင်းသားများရဲ့ဂန္ဓာကိုပြည်ထောင်စုပါတီအမည်ခံထားတဲ့ပါတီကြီးတွေသဘောပေါက်အောင်တိုင်းသားများလိုလားတဲ့စစ်မှန်တဲ့ပြည်ထောင်စုဆိုတဲ့ဥတီချက်ရည်မှန်းချက်ဒီရည်မှန်းချက်တိုင်းကောင်းထေပို့ပေးရမယ်ပြည်ပြင်းတဲ့ပြည်ထောင်စုဖြစ်အောင်တိုင်းသားပါတီများရဲ့ဘက်ကနေကြည့်စီလိုတဲ့သဘောပြည်ထောင်စုပါတီများရဲ့ဘက်ကနေကြည့်တဲ့မျက်လုံးအနေထားနဲ့တိုင်းသားပါတီများကကြည့်တဲ့မြင်တဲ့အနေထားမျက်လုံးမတူဘူးဆိုတာကိုသဘောပေါက်စေခြင်းလို့တိုင်းသားပါတီများရဲ့ကိုစားညီညွတ်တဲ့အမျိုးသားရခိုင်မျိုးသားတက်ဦးဖြစ်တဲ့ရခိုင်မျိုးသားပါတီကိုတည်ထောင်ပြီးမှဒီ2008ဖွဲ့စည်းပုံအခင်းကျင်းပြီးမှစစ်မှန်တဲ့ပြည်ထောင်စုကိုဦးတည်နိုင်တော့တဲ့တိုင်းသားများညီညွတ်မှုကိုယူပြီးမှပြည်ထောင်စုပါတီများရဲ့သမိုင်းကိုပြန်သုံးသပ်ပြီးမှပြည်ထောင်စုပါတီအမည်ပေးရောအမည်ကိုလက်ခံယူတော့တဲ့ပြည်ထောင်စုကိုညီညွတ်အောင်မဆောင်ရွက်နိုင်ဘူးဆိုတဲ့အနေအထားကိုသဘောပေါက်စေခြင်းလို့မြို့သားဒီမိုကရေစီဖွဲ့ချုပ်ဦးဆောင်တဲ့ပါတီရခိုင်မျိုးသားပါတီဘက်ကရွှေနားကိုတွေ့နေကြခြင်းဖြစ်တဲ့အခါမှာကျွန်တော်တို့ဒီကာလတစ်ခုညှိနှိုင်းဖို့ရှိပါတယ်အဲ့ဒီညှိနှိုင်းမှုလမ်းကြောင်းမှလည်းပဲမကြာမီဖြစ်လာမယ်လို့ကျွန်တော်တို့ပြောလဲပါတယ်တွေ့ဆုံဆွေးနွေးပြီးမှပြည်တော်စုအကြက်ကြီးကိုကျွန်တော်တို့လိုလာတဲ့ပေါင်း60ကျော်ဒီပင်လုံးစာချုပ်ပါဂတိကဝတ်တွေအတိုင်းအကောင့်ထေပေါ်ပေးနိုင်တဲ့ကာလရှိသေးတယ်လို့တိုင်းသားများဘက်ကယုံကြည်ပါတယ်အဲ့ဒီယုံကြည်ချက်ကိုအခုလိုဂျပန်ပြည်မှာလာပြီးမှဒီကွေးဖောက်ဝဲကိုတိုင်းသားနေနဲ့ဝေးပြီးမှဒီဘက်ကဂျပန်ပြည်သူလူရဲ့ဂျပန်အစိုးရဂျပန်ပြည်မင်းရဲ့စောင့်ရှောက်မှုအောက်မှာအခွင့်အရေးပြည့်ဝတော့တာဝန်ထမ်းဆောင်နေကြတဲ့မိတို့ရဲ့တွေးချင်းသားချင်းများကိုတွေ့ပြီးမှတင်ပြဝင်ရတဲ့အခါမှာဒီမှာလည်းဝန်ရောက်ပါတယ်ကျွန်တော်တို့ရဲ့ပြည်ထောင်စုကြီးကိုတည်ဆောက်တဲ့နေရာမှာတိုင်းပြည်နဲ့ဝေးပြီးမှအခုလိုပြည်ပနိုင်ငံများကိုရောက်နေကြတဲ့တိုင်းသားများရဲ့တာဝန်လက်နက်ကန်ပြီးမှမျိုးသားလွတ်မြောက်မှုအတွက်တိတ်ဝဲဝင်နေကြတဲ့တိုင်းသားများရဲ့ရင်လေးကခံစားချက်ကိုအတိအမှန်ပြုရမယ်တပ်မတော်ရဲ့ကဏ္ဍတပ်မတော်နဲ့တတိယပြစစ်ဘက်နဲ့အရက်ဘက်ဆက်ဆံမှုပြန်ပြီးဆောက်ပြီးမှမြန်မာနိုင်ငံရဲ့အခင်းအကျင်းကိုဖြတ်သန်းကြရမယ်မျိုးသားဒီမိုကရေစီဖွဲ့ချုပ်ရဲ့တတိတံဝေကကိုရရှိခြင်းလို့တိုင်းသားများရဲ့အတန်ကိုနားထောင်တတ်တဲ့ပြည်ထောင်စုပါတီကြီးအဖြစ်ပေါ်ထွန်းလာစေခြင်းလို့ကျွန်တော်တို့အခုလိုမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုအတက်ခံလုပ်ပြီးမှတွေ့ဆုံဆွေးနွေးပြီးမှမြန်မာနိုင်ငံရဲ့အခင်းအကျင်းကိုဖြတ်သန်းပါရဆိုတဲ့ခေတ်သစ်ပင်လုံးစိတ်ဓာတ်တွေကိုတိုင်းသားအားလုံးလက်ခံနိုင်တဲ့အထိဖြစ်အောင်ကျွန်တော်တို့ဥတီပြီးတိတ်ဝဲဝင်နေစေကာလမှာအခုလိုလာရောက်တင်ပြခွင့်ရလို့အမှန်တဝမ်းမြောက်ပါတယ်အခုလိုဂျပန်ဒီဘက်ကတက်ရောက်ပေးကြတဲ့ပုဂ္ဂိုလ်များအားလုံးဘာသာပြန်ပေးတဲ့ဦးရွှေပါအပါဝင်တပါးပြီးဖြစ်ဆောင်ရွက်ပေးတဲ့ပုဂ္ဂိုလ်များအားလုံးနဲ့ဒီလိုပြည်တော်စုနဲ့အဝန်းဝိုင်းခင်ကျင်ကြီးကိုပြည်ပမှာလည်းပဲကိုပြည်နေကိုပြည်တွင်းမှာကစ်ကိုကျင်းပအောင် organize လုပ်ပေးတဲ့ပုဂ္ဂိုလ်များအားလုံးကိုလေးစားပါကြောင်းတင်ပြရင်းနဲ့အခုလိုတင်ပြခွင့်ရတာကိုအထူးရခိုင်လူသားပါတီနဲ့အထူးကျေးဇူးတင်ပါကြောင်းရခိုင်လူမျိုးရဲ့နော်အခုအနိစ္စဆုံးတာဝန်ရှိတဲ့ပုဂ္ဂိုလ်တို့ရဲ့တင်ပြချက်အဖြစ်အသိမှတ်ပြုပြီးမှရခိုင်နဲ့တိုင်းသားများချစ်ကြည်တဲ့
တိုင်းသားဖြစ်တဲ့ဗမာအပါဝင်တိုင်းသားများအားလုံးကျွန်တော်ရဲ့ပြည်ထောင်စုတည်ကြည်ကိုလာမယ့်ကာလမှာလူသားဒီမိုကရေစီဖွဲ့ချုပ်ဦးဆောင်မှုနဲ့အတူတိုင်းသားပါတီများရဲ့အခြေအနေကိုသဘောပေါက်စွာဖြင့်ပူးပေါင်းဆောင်ရွက်နိုင်ပါစေဆိုတဲ့ဆန္ဒကိုတင်ပြရင်းမှုချုပ်ပါတယ်ကျေးဇူးတင်最後にお話になったのは、これから我々は私たちはラハイ民族として戦っていく NLD と交渉をしながら自治権を求めて自主権を求めて諸民族平等を求めて戦っていくそれは何も私たちのラハイ民族に限ったことではない他の少数民族の人たちとも手を取り合って戦っていく必要があるそれはどうしてယခုဆက်လက်ပြီးအစီအစဉ်969နှစ်မြောက်ပြည်ထောင်စုနေ့အခမ်းအနားအတွက်တိုင်းသားကိုယ်စားလှယ်တီတီမှဟောပြောခြင်းအစီအစဉ်ဖြစ်ပါသည်ပြောလေးပြဿနာသူဥစ္စာတို့အဖြစ်မှခုတည်းကရှိအားလုံးသိတာမြင်တာဒီအဖြစ်မှကိုကြောခိုင်းမြတ်တွေပြုခြင်းရှိပဲပွင့်လင်းမြင်တာဒီစတဲ့ဘောထားနဲ့စုပေါင်းအဖြစ်ဆိုင်သာဝရငြိမ်းချမ်းတရားတဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုကိုဒီဆောက်အပ်ပါဆိုပြောကြတယ်ဒီလိုပြောတာありがとうございました。発信民族のတို့ရှိပြည်တော်စုစိတ်ဓာတ်ပြီးွားဖြင့်ကျင်းပပြီးပြည်တော်စုနဲ့စစ်စစ်ကိုကျင်းပနိုင်ရေးအတွက်အားလုံးကဝိုင်းဝန်းကျူပန်းဆောင်ရွက်သွားကြရန်ဆန္ဒပြုခြင်းနဲ့ဒီတုံးလောအားရေးသားပေးဖို့အပ်ပါသည်ဟိုဌာနချုပ်ခရီးလူသားရေးပါတီအားလုံးကျေးဇူးပါအဲ့ဒါဆိုရင်ကျွန်တော်လူမျိုးတွေလည်းရှိပါတယ်အားလုံးပူပေါင်းပြီးတော့အနှစ်သာရပြေဝတဲ့စစ်မှန်တဲ့ Federal ပြည်တော်စုယူဆက်လက်ရည်တည်ကြပါစို့လို့ကိုခေါင်းဆောင်များရဲ့နောက်မှာတသွေးမသွေးတဖောင်းမှမချမဲနဲ့ရည်တည်ပြီးမမရည်တည်ကြပါလို့ပြောကြတယ်လို့ပြောချင်そういった意味で言うと日本で暮らす皆さんの生活の問題例えば仕事の問題クビになった給料がもらえないあるいは交通事故に遭ったあるいは重い病気にかかって大変困っているいろんな方がいると思いますビルマの皆さん少数民族の皆さんこれからも一緒に頑張っていきましょうどうもありがとうございましたအားလုံးဆက်ပြီးတော့ပြောပါကြတာအောင်頑張りましょうပြည်ထောင်စုနေမှာကျမတို့လူချင်းတဲ့ပင်လုံစာချုပ်ရဲ့အနှစ်သာရကိုမရမချင်းအတူလက်တွေ့ပြီးပါဝင်ဘူပေါင်းကြပါစို့လက်တွေ့ကြပါစို့လို့ဆိုကြတယ်ဒီလိုဆိုပါရောက်တဲ့နေရာရောက်တဲ့ဒေသလက်နက်ခံတဲ့အဖွဲ့အစည်းရောစပွဲဝိုင်းထိုင်ပြီးတော့ပြောမဲ့အဖွဲ့အစည်းတွေအားလုံးရောကျွန်တော်တို့ညီညွတ်ညွတ်နဲ့တိုက်ပွဲဝင်ရင်ကျွန်တော်တို့အားကိုကောင်းတယ်လို့ညွှန်နေပါတယ်ဒါကြောင့်မို့အားလုံးကျွန်တော်တို့တွေညီညွတ်နဲ့တိုက်ပွဲဝင်ကြပါစို့လို့တိုက်တွန်းရင်ဒီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒီမပြီးဆုံးတဲ့စစ်မှန်တဲ့ Federal Democracy နိုင်ငံပေါ်ပေါက်ဖို့ကျွန်တော်တို့ဆိုတာပခုံးတောင်းကြားလို့ပါပြီဒါကြောင့်စစ်မှန်တဲ့ကျွန်တော်တို့ခေါင်းဆောင်တွေညွှန်မှတဲ့စစ်မှန်တဲ့ Federal Democracy နိုင်ငံတော်ရောက်တဲ့အထိတိုင်းသားညီကိုတွေဟာကြော်တင်ကပ်ပြီးတော့မှဆက်ပြီးတော့မှကြောင်းကြိုက်မပြုတ်ပဲတိုက်ပွဲဝင်ဖို့တိုက်ပွဲဒီကုန်းချုပ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်စကောင်းဗီဒီယိုမီဒီယာအီဒီတာလာကုန်ထပ်ပါ